အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ပုံစံသွင်းမှာမြန်မာပြည်ပြည်ပါမှာရှိတဲ့မြန်မာပြည်သူပေါင်းပြည်နေကင်းပြီးတော့ကျမ်းမာချမ်းသာကြပါစေခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ကျွန်တော်နဲ့အတူဆရာဖြိုးတရားစာရေးဖတ်ကြမယ်အစီအစဉ်ရဲ့အပိုင်း၅ကိုကျွန်တော်ဖတ်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်နဲ့အတူလိုက်ပါပြီးတော့နားဆင်ပေးကြပါအောင်ခင်ဗျာဟုတ်ကဲ့ဒီနေ့ကျွန်တော်ဖတ်ပြပေးမယ်ဆရာဖြိုးတရားရဲ့ဆောင်းပါးလေးကတော့ကိုကိုကိုကြိုက်ဖို့အရေးကြီးဆုံးဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်ကိုကိုကိုကြိုက်ဖို့အရေးကြီးဆုံးလူတွေဟာတယောက်နဲ့တယောက်အပြန်အလှန်အမိတဟဲပြုကြရတယ်အများကြမှာဝန်ဆက်အောင်ကြိုးစားရတယ်ဒီအတွက်အများနှစ်သက်အောင်နေကြတယ်အများဖြစ်တဲ့နယ်ထင်လို့သတ်မှတ်ထားတဲ့ပေါင်ထဲမှာဝင်နေအောင်ကြိုးစားရတယ်ကို့တပိုတည်းပဲကြည်နေလို့မရဘူးမာနာကြီးပြီးနေရတာက sensitive ဖြစ်နေလို့မရဘူးသို့သောတစ်ဖက်မှာလည်းအများကြိုက်ဖို့အတွက်နဲ့ကိုဆိုတာကိုဖော်ပြနေတဲ့ဖြစ်တည်မှုတွေကိုမစွန့်ပစ်လိုက်ဖို့အရေးကြီးတယ်။မဟုတ်ရင်ကြာလာတဲ့အခါကိုကိုကိုလေးစားမှုပျောက်ဆုံးသွားတတ်ပါတယ်။ပြစ်သက်မကြိုက်တော့မှဆိုလို့ကိုပဲဘာသာကူးကယ်တယ်ဆိုတာထုတ်မပြောရတာမျိုး။လူမလေးစားတော့မှကြောက်လို့ကိုရဲ့လိင်စိတ်တင်းညွတ်မှုကိုဖုံးကွယ်ထားတာမျိုး။ကိုယုံကြည်ရဖို့မပြောရဲယုံကြည်တဲ့အတိုင်းမရက်တီရဲတာမျိုးတွေဟာအများနဲ့တက်တာတော့ခံရင်ခံရမယ်။ကိုကိုကိုလေးစားမှုပျောက်ဆုံးသွားစေတဲ့အပြုအမူတွေဖြစ်ပါတယ်။တခါလဲရေးဥပါတယ် selfless ဆိုတာမှာအရေးကြီးဆုံးကကိုယ့်ရဲ့ပင်ကို authentic self တိုင်းရှင်သန်ရည်တည်ခြင်းပါပဲ။တကူကောင်းဆန်ဖို့တော့မဟုတ်ပါဘူး။တပားသူတွေကိုမထိခိုက်သေး၍ကိုယ့်ပုံစံတိုင်းရှင်သန်လို့ရပါတယ်။ကိုကအသက်30ကျော်လာပြီ။အိမ်တော်မပြုတ်ရသေးဘူး။အဲ့ဒီအခါသမီးကညာအခါမလင့်စေနဲ့ဆိုပြီးပတ်ဝန်းကျင်ကပြောလာကြလိမ့်မယ်။ကိုအိမ်တော်မပြုတ်သေးလို့ဘသူမှဘာမှဖြစ်သွားတဲ့ကိစ္စမဟုတ်ပါဘူး။ကိုအစင်းသည်မဖြစ်သေးရင်ဒါမှမဟုတ်ပြုကျင်စိတ်မရှိသေးရင်ကိုဟာကိုနေလို့ရတယ်ကိုကလူတွေအများကြီးနဲ့မနေချင်ဘူးမဆက်ဆံချင်ဘူးလူမှုအတိုင်းဝိုင်းကတော့ဒီလို social skill ကောင်းတဲ့သူတွေကိုနေရာပို့ပေးတယ်အဲ့ဒီရေသွေးလိုအပ်တယ်လို့လည်းတစစာပြောနေကြတယ်အဲ့ဒီတိုင်းမဖြစ်မနေလိုက်လို့ဆရာမလို့ပါဘူးတချို့မျိုးသားတွေကနှူးညံ့တယ်ရှင်ကြီးတယ်ယောက်ျားတွေရဲ့ဇယိုက်လက္ခဏာလို့သတ်မှတ်ထားကြတဲ့အချက်တွေရှိမနေဘူးတချို့မျိုးသမီးတွေကြပြောင်းပြန်မိမတွေရဲ့ဇယိုက်လက္ခဏာလို့အများသတ်မှတ်ထားတဲ့အချက်တွေသူတို့မှသိမရှိဘူးအဲ့ဒီအခါလူမှုအတိုင်းအဝိုင်းရဲ့ကဲရဲမှုလောင်ပြောင်မှုကိုခံကြရတယ်ဒီအတွက်နဲ့တော့ကိုကိုကိုကြမ်းကြမ်းတမ်းတမ်းဖြစ်လာအောင်သို့မဟုတ်နူးနူးညံ့ညံ့ဖြစ်လာအောင်ပြောင်းလဲပစ်လိုက်စရာမလိုပါဘူးဒါကြောင့်လူတစ်ယောက်မှာကိုကိုကိုကြိုက်ဖို့ကအရေးကြီးဆုံးလို့မြင်ပါတယ်ကိုလက်လေးကျင်ကန်းလှုပ်တယ်လူကနေလို့ပေါ်ပါလာတယ်ကိုခန္ဓာကိုအကျိုးဆောက်ကိုကျေနပ်လာတယ်။စိတ်ခံစားချက်လည်းတိတိတသာနေလို့ကောင်းလာတယ်။ပိန်သွားရင်ကြည်မကောင်းဘူး။အရင်လိုပြပြလေးရမှလှတာစသဖြင့်ပြောကြလိမ့်မယ်။သို့တော့ကိုကိုကိုကျေနပ်နေဖို့ကအဓိကပါပဲ။အနုပညာသမားတယောက်ဟာကိုဖန်နေတာကိုကြိုက်နေရမယ်။ပြိသက်ကြိုက်တာမကြိုက်တာနောက်ကိစ္စ။ပြိသက်ကြိုက်အောင်တည်ပြီးလုပ်နေရရင်ဖန်နေရတာမလွတ်လပ်တော့ဘူး။စာရီရေးတဲ့အခါကိုရေးတဲ့စာတိုင်းအတွက်ပထမဆုံးသောပြိသက်ကကိုကိုတိုင်းဖြစ်နေရမယ်။ကိုရေးတဲ့စာကိုကိုပြန်ဖတ်ရင်ကြိုက်နေဖို့လိုတယ်။ဒီလိုစာအုပ်တွေကိုရေးသားထုတ်ဝေလိုက်ရတာနဲ့ပတ်သက်ပြီးဂုဏ်ယူနေဖို့လိုတယ်။ဘဝနဲ့ပတ်သက်တဲ့ရေးချယ်မှုတွေလောက်တိုင်းမှာလဲကိုကိုကိုနှစ်သက်မှုကိုထိတ်ဆုံးအပ်ထားစဉ်းစားပြီးလုပ်ကြစေချင်ပါတယ်။ကျွန်တော်တို့ဘာလို့ဓမ္မဘက်ကယက်တီရတယ်လဲ။ကိုကိုကိုနှစ်သက်ချင်လို့ယက်တီတာပါ။ကိုကိုဆဲဆိုတိုက်ခိုက်နေသူတွေကိုဘာလို့ခုံးထုတ်ပြန်ပြီးအောက်ဖဲပြန်မလန်တယ်လဲ။တမ်းမညှိလိုက်တယ်လဲ။ကိုကိုကိုနှစ်သက်ချင်းလို့လက်တော့မပြန်တာပါ။ဘာလို့လူအများရဲ့လွဲချော်မှုတွေကိုအမုန်းခံပြီးထောက်ပြနေကြသလဲ။အဖိနှိတ်ခံတွေဘက်ကယက်တီပြီးအတန်ထုတ်ပြောဆိုနေကြသလဲ။ကိုကိုကိုနှစ်သက်ချင်းလို့လုပ်နေကြတာပါပဲ။လူတွေကြားထဲရှင်သန်နေထိုင်ရတာဖြစ်တဲ့အတွက်အများရဲ့လေးစားမှုအားပေးမှုချီးကျူးမှုတွေတော့လိုချင်ကြတာကြီးပဲ။ဒီလူမှုအတိုင်းဝိုင်းထဲမှာကိုယ့်နေရာဘယ်နှရှိတယ်လဲဆိုတာကိုလည်းကြိုးစိုက်မိကြတာပဲ။သို့တော့အဲ့ဒါကိုတိတ်အလေးထားနေတဲ့အခါမိမိကိုယ်ကိုမိမိနှစ်သက်မှုလေးစားမှုတော့ပျောက်ဆုံးသွားတယ်လေတကယ်လဲနိုင်ငံရေးလူမှုရေးအမှုပညာဘယ်နယ်ပယ်ပဲဖြစ်ဖြစ်ကြည့်လိုက်ပါလူတည်သွားပေမဲ့နာမည်မတည်သေးတဲ့လူတွေအိမ်ဦးခန်းမှာရုပ်ပုံချိတ်ဆွဲခံရသူတွေအိုက်တော့အဖြစ်စံထားအတူယူခံရသူတွေအားလုံးဟာအများစိတ်တိုင်းကြနေခဲ့ကြသူတွေမဟုတ်ပါဘူးကိုကိုကိုကြိုက်အောင်ပဲနေခဲ့ကြတာပါအဲ့ဒီအချက်ကပဲသူတို့ကိုဒီလိုနေရဒီလိုအစဉ်အနှံ့မျိုးကိုရောက်လာစေခဲ့တာဖြစ်ပါတယ်ဒေါက်တာဖြိုးတီဟ9ရက်4လ2024ဟုတ်ကဲ့ကျွန်တော်ဖတ်ပြသွားတဲ့ဆောင်းပါးလေးကို
ဒါနားဆင်ပြီးပါเนาะဟုတ်ကဲ့အကျွန်တော်ပေါ့ဒီဆရာစာတွေအများစုကိုဖတ်ပြတာလေဆရာစာတွေအကုန်လုံးကသူ့ဟာနီးအဲသူ့ဟာနဲ့သူတူနီသူဟန်နဲ့ကျွန်တော်တို့အတွက်အကျိုးရှိတယ်အဲဒါပေမဲ့အဲကျွန်တော်ဆရာစာတွေတော်တော်များများကိုဖတ်ပြတဲ့ဟာတွေကျွန်တော်ဖတ်ပြပြတဲ့ဟာတွေကကြတော့ကျွန်တော်တို့ဒီအခုချိန်မှာကျွန်တော်တို့ပေါ့နော်ဟိုကျွန်တော် ਨੇ စိတ်ခံစားချက်တိုက်ဆိုင်နေတဲ့ဟာလေးတွေကိုပဲကျွန်တော်ပို့ပြီးတော့ရွေးပြီးတော့ဖတ်ပြပေးပြတာများပါတယ်ဟိုစာကတော့ကောင်းလို့ဒီစာကတော့မကောင်းလို့အဲ့လိုမျိုးသဘောမျိုးနဲ့မဟုတ်ပါဘူးကျွန်တော် ਨੇ တိုက်ဆိုင်လို့ကျွန်တော်ဖတ်ပြပေးတယ်ကျွန်တော်ပြန် sharing လုပ်ပေးတယ်အဲ့ဒီသဘောပါပဲဒီစာလေးကလည်းအခု letter လောကျွန်တော်တော့စိတ်ခံစားချက်နဲ့တိုက်ဆိုင်နေလို့ကျွန်တော်ဖတ်ပြပေးတာပါအဓိကစာရဲ့ကောင်းစဉ်တိုင်းပဲကျွန်တော်တို့ကိုယ့်ကိုယ်ကိုကြိုက်ဖို့အရေးကြီးဆုံးဆိုတာဟုတ်ပါတယ်ဟိုကိုလှုပ်လိုက်တဲ့အရာတွေပေါ့နော်ကိုမကြိုက်မနှစ်သက်ပဲလှုပ်ရတာထက်စာရင်ကိုကြိုက်ပြီးတော့ကိုလှုပ်လိုက်ရတဲ့အရာတွေကကို့အတွက်ပိုလဲတန်ဖို့ရှိသလိုကိုလဲကိုကိုယ်တိုင်ကျေနပ်မယ်အာပြီးတော့ကိုနောက်ထပ်လှုပ်ဟိုတခြားအရာတွေထပ်လှုပ်ဖို့လဲအားအင်းနေရတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါကြောင့်မို့လို့အာကျွန်တော်ဒီဆောင်းပါးလေးကိုကျွန်တော်ဖတ်ပြီးတော့ sharing လုပ်ပေးဖြစ်တာပါအဲ့ဒါကြောင့်မို့လို့ကျွန်တော်တို့အာဒီကျွန်တော်ဖတ်ပြပေးတယ်ကိုကိုကြိုက်ဖို့အရေးကြီးဆုံးဆိုတဲ့ဆောင်းပါးလေးကိုဖတ်ပြီးတော့မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေခင်ဗျာအားလုံးကျေးဇူးတင်ပါတယ်